Hello အားလုံးပဲမင်္ဂလာပါဒီနေ့ဆက်ဆက် sharing corner ကနေပြီးတော့ထပ်ပြီးတော့မျှဝေပေးခြင်းတဲ့အကြောင်းအရာကတော့ဒီ AutoCAD မှာ area တိုင်းတဲ့နည်းလေးကိုပြပြပေးသွားမှာဖြစ်ပါတယ် AutoCAD မှာ area တိုင်းမယ်ဆိုလို့ရှိရင်ဒီလိုမျိုး circle radius circle rectangular တွေအတွက်ကို area တိုင်းဖို့ကကြတော့မတိုင်းရင်လည်းလွယ်ကူတယ်ပေါ့နော်ကိုပါကို area ရဲ့ formula နဲ့တွက်လိုက်လို့ရတယ်ဒီ rectangular ရဲ့ area ဆိုလို့ရှိရင်အလျားနဲ့အနံနဲ့မျှပေါ့ဒီအလျားနဲ့ဒီအနံနဲ့မျှလို့ရှိရင်ဒီ rectangular ရဲ့ area ထွက်မယ်ဒီ cycle ဆိုလို့ရှိရင်လည်းသူ့ရဲ့ area dimension pi r square လို့ pi d square by 4လို့ဆိုပြီးတော့တက်ထုတ်လိုက်လို့ရှိရင်တော့မြန်တယ်ပေါ့နော် area ရမယ်ပေါ့နော်တကယ်လို့ဒီလိုမျိုး irregular shape ပုံမှန်မဟုတ်တဲ့ပုံစံတွေအတွက်ကို area သိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုတစ်ခုချင်းဒီပေါ့အပိုင်းလေးတွေကန့်ပြီးတော့ဒီမှာဆိုလို့ရှိရင် rectangular တစ်ခုစဝိုင်းချမ်းတစ်ခုဆိုပြီးတော့အဲ့လိုမျိုးအပိုင်းတွေခွဲပြီးတော့မတိုင်းတော့ဘူးအကုန်လုံးရဲ့ area တစ်ခုလုံးကိုသိချင်တယ်ဆိုလို့ရှိရင်သုံးရမယ် command လေးက area ကိုသိချင်တာမလို့ area ဆိုတဲ့ command လေးပဲသုံးပါလား area enter နဲ့လို့ရှိရင်သူပေါ်လာတဲ့စာလေးကကြတော့ specify corner point or corner point ကိုသတ်မှတ်ပေးလို့လည်းရတယ်ဒါမှမဟုတ်လို့ရှိရင် object ကိုဆက်လက်ပေးလိုက်လည်းရတယ်အခု object ကိုဆက်လက်ပေးပြီးတော့တိုင်းပြမှာဖြစ်တဲ့အတွက် object ကိုနှိပ်လိုက်မယ်နှိပ်ပြီးတော့လို့ရှိရင်ဒီကိုတိုင်းကျင်တဲ့ object ကလေးကိုနှိပ်လိုက်လို့ရှိရင်ဒီ master rectangular ရဲ့ area ကဒီဘက်ညာဘက်ထောင်လေးမှာ area များချင်းဆိုပြီးတော့ပေါ်လာတယ်1.433.5နဲ့ဟုတ်ပြီနောက်တော့ဒီ irregular area တိုင်းကျင်တယ်ဆိုလို့ရှိရင် area enter object ကိုနှိပ်မယ် o enter ကိုနှိပ်လည်းရတယ်ပြီး object လေးကိုဆက်လက်ပြီးလို့ရှိရင်ဒီမှာ area equal to 237,554.31 square inch ဆိုပြီးတော့ပေါ်လာနောက်က unit လေးကိုတော့တခြားကြည့်မှရပါဘောเนาะနောက်မှာ square feet ဆိုပြီးတော့လည်းကွင်းစော comment နဲ့ပေးထားတယ် length ကိုသူအကုန်လုံးကိုတိုင်းပြပေးသွားတယ်ပေါ့เนาะဒါမျိုးတွေကဒီ quantity area US လောက်တယ်ဆိုလို့ရှိရင်လည်းအများကြီးပိုင်းပြီးတော့တွက်ဆရာမလို့တော့ဘူးဒီက US တွေအတွက်တော့အရေးပါတယ်ပေါ့เนาะဒီ comment တွေကsite ထဲမှာ concrete ball လို့သိကျင်တာတော့ပါလို့အဲ့လိုမျိုးFormwork area သိချင်တာတော့ဘာလို့ဆိုလို့ရှိရင် AutoCAD ထဲမှာအလွယ်တကူပုံဆွဲထည့်ပြီးတော့မြန်တွက်လိုက်လို့ရတဲ့အရင်အချိန်မကြာတော့ဘူးပေါ့နော်ဒီဗီဒီယိုလေးမှာပြပြပေးသွားတာက AutoCAD မှာ area တိုင်းတဲ့နည်းကို irregular shape တွေအတွက် irregular area တွေအတွက် area တိုင်းတဲ့နည်းလေးကိုပြပြပေးသွားတာပဲဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါလိမ့်ရှင်